นี่ได้ดูแลบกายกาเรที่นับดีตุนี่เสร็จแต่จะนับดีดูเดียวนะดูแลบางทีข้าจะร้องไห้นับดีดูเดียวที่เดียวนับดีตุนี่เสร็จแต่จะนับดีดูเดียวนะดูแลบางทีข้าจะร้องไห้นับดีดูเดียวที่เดียวนับดีตุนี่เสร็จแต่จะนับดีดูเดียวนะดูแลบางทีข้าจะร้องไห้นับดีดูเดียวที่เดียวนับดีตุนี่เสร็จแต่จะนับดีดูเดียวนะดูแลบางทีข้าจะร้องไห้นับดีดูเดียวที่เดียวนับดีตุนี่เสร็จแต่จะนับดีดูเดียวนะดูแลบางทีข้าจะร้องไห้นับดีดูเดียวที่เดียวนับดีตุนี่เสร็จแต่จะนับดีดูเดีย
ဘုဒ္ဓဝင်တောင်းလုံးကိုခေလုံးကိုအပြင်ခွန်လန်းစီလျက်မြတ်စွာဘုရားတံတူခြင်းကြ၏မြတ်စွာဘုရားကိုစီခိုးပြီးလျှင်တကုတော်အရ၌မတူကြကုန်၏သူတော်အရ၌ရတ္တိပိသနာတတိသည်မြတ်စွာဘုရား၏ထံတော်ဘာ၌ဒီကားသာကိုကြောက်၏ဘုရားကောင်းသူနှင့်နားလျင်ပေါင်းဖော်ရ၏ဘုရားကောင်းသူနှင့်ပေါင်းဖော်ခြင်းကိုလူရ၏ဘုရားကောင်းသူ၏တရားကိုသိသည်သိသောမြတ်၏မယုံမှားဟုကြောက်၏သောကတဝါသောညတာသည်မြတ်စွာဘုရား၏ထံတော်ဘာ၌ဒီကားသာကိုကြောက်၏ဘုရားကောင်းသူနှင့်နားလျင်ပေါင်းဖော်ရ၏ဘုရားကောင်းသူနှင့်ပေါင်းဖော်ခြင်းကိုပြုရ၏ဘုရားကောင်းသူတရားကိုသိသည်သိသောဉာဏ်ကိုရနိုင်၏အစတူ၌ခန္ဓာဉာဏ်ကိုမရနိုင်ဟုကြောက်၏သောကတဝါသောညတာသည်မြတ်စွာဘုရား၏ထံတော်ဘာ၌ဤကားသာကိုကြောက်၏ဘုရားကောင်းသူနှင့်နားလျင်ပေါင်းဖော်ရ၏ဘုရားကောင်းသူနှင့်ပေါင်းဖော်ခြင်းကိုပြုရ၏ဘုရားကောင်းသူတရားကိုတည်တည်ရှိသောမူသိသူတို့၏အလေး၌မပူဆေးရဟုကြောက်၏သောကတဝါသောညတာသည်မြတ်စွာဘုရား၏ထံတော်ဘာ၌ဤကားသာကိုကြောက်၏ဘုရားကောင်းသူနှင့်နားလျင်ပေါင်းဖော်၏ဘုရားကောင်းသူနှင့်ပေါင်းဖော်ခြင်းကိုပြုရ၏ဘုရားကောင်းသူတရားကိုတည်တည်ရှိသောသေမျိုးတို့၏အလေ၌ကျင့်တယ်ဤသို့ကြောက်၏သောကတဝါသောညတာသည်မြတ်စွာဘုရား၏ထံတော်ဘာ၌ဤကားသာကိုကြောက်၏ဘုရားကောင်းသူနှင့်နားလျင်ပေါင်းဖော်ရ၏ဘုရားကောင်းသူနှင့်ပေါင်းဖော်ခြင်းကိုပြုရ၏ဘုရားကောင်းသူတရားကိုသိသူရှိသောသတ္တရာတို့သည်ကောင်းကြလာရာသုပတိဘဝတို့ရောက်ရာကုန်၏ဟုရောက်၏ဘုရားတပါးတော်နာတာသည်မြတ်စွာဘုရား၏ထံတော်ဘာ၌ဤကားသာကိုကြောက်၏ဘုရားကောင်းသူနှင့်နားလျင်ပေါင်းဖော်ရ၏ဘုရားကောင်းသူနှင့်ပေါင်းဖော်ခြင်းကိုပြုရ၏ဘုရားကောင်းသူတရားကိုသိသူရှိသောသတ္တရာတို့သည်အမြဲမပြတ်သန္တာဇာတိနေရာကုန်ဤသို့ရောက်ဤဘုရားတပါတော်နာတာသည်မြတ်စွာဘုရားဝေသူယကသည်ခေါင်းစားဆုအပ်သည်မူပါတည်းဟုမြတ်စွာဘုရားဤစကားကိုပြောဤမေနတာအလုံးတို့ဤစကားသည်အကြောင်းပရိယေအပြင်ခေါင်းစားဆုအပ်ဤဖြစ်ခြင်းနာဤစကားကိုလည်းနာကြကုန်သောလူတော်ကောင်းတဲ့ရှင်သာလျှင်ပေါင်းဖော်ရ၏လူတော်ကောင်းတဲ့ရှင်ပေါင်းဖော်ခြင်းကိုပြုရ၏သူတော်ကောင်းတို့ဤတရားကိုသိသည်ရှိသောအလုံးစုံသောရှင်ရဲ့ပေါင်းမှမြတ်မြောက်နိုင်ဤသို့နှိမ့်တော်မူ၏မြတ်စွာဘုရားသည်ဤတရားကိုဟောတော်မူ၏ထိုနတ်တို့သည်ပြစ်တဲ့ပုံသည်ရှိ၏မြတ်စွာဘုရားကိုသိခိုးပြီးလျင်ဝေတေပြုကထိုအရ၌ပင်ကြွယ်ပြောက်လူကုန်တတ်၏ဖြင့်မြင့်စရိတို့သောရေဖြင့်အခါတကားနိုင်ရသောရာသည်ဒါဝတိဖြင့်အနာတရိတတိအယံဖြစ်သောမေတ္တဝံကြောင့်၌တရင်တုံမေတ္တမူ၏ထောကတူအကောင်းတရားကိုပြောဟော၍နတ်ပြည်၌ဖြစ်ကုန်သောမြတ်စွာဘုရားနာတာတို့သည်ရောနှစ်တထသောအသိရှိသည်ဖြစ်၍ဤဝိယံလုံးပြီးသောတန်ကောင်းရာအချိန်၌မေတ္တဝံတကြောင်းလုံးကိုထွန်လင်းစေလျက်မြတ်စွာဘုရားတန်သူခြင်းကကုန်၏မြတ်စွာဘုရားကိုသိခိုးပြီးလျင်သကုတ္တနေရ၌ယတ္တိကုန်၏သကုတ္တနေရ၌ယတ္တိပြီးသောမြတ်သားတော်သည်မြတ်စွာဘုရား၏ထံတော်ဘာ၌ဒီကားသာကိုကြောက်၏ဝင်တော်မူမြင့်စီရာကြောင့်၎င်းမြင့်လျော်မူပမာဒါကြောင့်၎င်းဤသို့သောအကြောင်းကြောင့်လူဝိမတူသည်ကောင်းမှုရဲ့ရည်ရှိသောကောင်းမှု၏အကျိုးကိုဤတော်ပညာရှိသည်ဒေနုတင့်လာပေ၏ဟုကြောက်၏ဘုရားကြရသောညာတတိမြတ်စွာဘုရား၏ထံတော်ဘာ၌ဤကားသာတို့ကိုကြောက်၏ဝိတ္တမှုမြင့်စွာရှိသူသည်အကျဉ်းစီးရင်မပြွယ်တည်မိဒီမှာကြောက်သည်သိ၏မပေးလို
မပေးလို့တော့ကြောင့်ပင်သူစီးရဲမပြဘွယ်တည်သည့်ဖြည်းသည့်ထိုသူမိုက်ကိုဒုတိဤဝန်တော်မူရှိသူသည်အခြင်းစာလောင်မှုတိမ်မှုမှကြောက်ဤဘုံမိမိကြောက်သောစာလောင်မှုတိမ်ဖြစ်သည်ဤပိစုံပန်လောက၌၎င်းသမလွန်လောက၌၎င်းထိုသူမိုက်ကိုပင်ဒုတိဤထို့ကြောင့်ထိုဝန်တော်မူမြင့်စေရာကိုပယ်ဖြောက်လျက်ဝန်တော်မူအညစ်ကြေးကိုနိုင်ငင်းသည်ဖြစ်၍လူတို့ပေလျာဤနိုင်ကောင်းမှုတို့သည်ဓမ္မလွန်လောက၌သတ္တဝါတို့ဒီရာဖြစ်ကုန်၏ဟုပြော၏ဘုရားတရားတော်မြတ်သည်ညဇာဘုရားဤထံတော်ပါ၌ဤကတာတို့ကိုပြော၏ခရီးတော်ကုန်သောသူတို့သည်ခရီးတော်ပဲခြင်းတို့အားငဲ့ငဲ့များရိတ်ခါ၌တော်လဲခေကြံဝေဒန်၏မေကုန်တကဲ့သို့ထို့အတူအခြင်းတမယခရီးတော်တို့သည်လက်နံရခရီးတော်ပေါ်ခြင်းတို့အားငြင်းငြင်းများတော့လူမျိုး၌ခွဲခြားဝေတန်း၏ဒိဋ္ဌိကုန်၏ဘုဒ္ဓတို့သည်မေတုတို့တွင်မတေတုတို့မူကုန်၏ဤသောတရားသည်ဈေတုံစင်္ကာဖြစ်၏ဘုဒ္ဓတို့သည်ငြင်းငြင်းများတော့ဒိဋ္ဌိဝေ၌ဘောလေခွဲခြားဝေတန်း၏ဒိဋ္ဌိကုန်၏ဥစ္စာများစွာနှင့်ပြည့်စုံသူအဖြစ်တို့သည်ခွဲခြားဝေတန်း၏မပေးလူကုန်ငြင်းငြင်းများတော့ဒိဋ္ဌိဝေ၌ခွဲခြားဝေတန်း၏လူအပ်တော်အလူကိုအလူတောင်ရဲ့အမည်အမျှနိုင်ခြင်းအားဖြင့်ကြောက်၏ဘုဂတဘာတနာတတိနဇာရာယီထံတော်ပါ၌ဤကတာတို့ကိုကြောက်၏လူလူနိုင်ခဲ့သူတို့ပေလူသူတို့၏ပေလူမျိုးမျိုးကို၎င်းပြုလုံနိုင်ခဲ့သောကောင်းမှုကံကိုပြုလုံသူတို့၏ပြုလုံမှုမျိုးကို၎င်းဘုရောမိတ်သူမျိုးတို့သည်အတုလိုက်၍မပြုလုံနိုင်ကြကုန်နာ၏ဘုရောကောင်းတို့၏တရားသည်အလူလိုက်ရန်ဖဲရည်ဤထို့ကြောင့်သူတော်ကောင်းတို့၎င်းသူယုံနာတို့၎င်းဤလူပြည်မှာလာရာကတိတည်ကွဲပြားဤသူတော်မဟုတ်သောသူယုံနာတို့သည်မရဲ့သို့ရောက်ကုန်ဤသူတော်ကောင်းတို့သည်လက်ပြီးတို့လာရာကုန်ဤဟုပြောဤထိုကားတစ်ပါးတော်မြတ်သည်ညဇောပြပဲသူဤသကားဒီကောင်းစားဆရာသည်လူသာတနည်းဟုညဇောပြဤထံတော်ပါ၌ဘုရားကားကိုကြောက်၏ပြင်းနာတာအလုံးတို့၏စကားသည်အကြောင်းပဲရဲ့အဖြစ်ကောင်းစွာဆိုအပ်၏ဖြစ်ပြင်းသာ၏စကားကိုလည်းနာကြကုန်သောတခြင်းသူသည်သာမယာကိုလည်းလူကျေဝေမူ၏အနေငယ်များတော့ပေးမူဝေ၌မောလေခွာကြောင့်ဝေသာငါပေးမူလျက်ကုသကံမဘတ်္ထာတရားကိုကြည့်၏သံမြေလက်ကိုရှိခြင်းပေးမူမူသမုံစကားအလိုလည်းပြည့်ပြင်းပေးမူ၏ဒါရတတောင်းတဲ့ပုံစံမှုရှိကုန်သူရှိ၏။ယောက်ျားတသိန်းတို့ဤဆက်ကလေးသောအလူတို့သည်ဖဲ့သက်တော်ရှိသောသမုံဇကအလူဤအစိတ်တရားစိတ်၍ဇက်တိန်သောအဖို့များကိုလည်းနှမင်းနိုင်ကုန်ဟုမိန့်တော်မူ၏။ထိုကားတစ်ပါးသောနာတာသည်ညဇောပြားကိုခါတာခြင်းလျှောက်၏။မြတ်သည်ဤအဖြစ်တို့ရောက်သောပြန်ပြတော်ဤပုဇော်မှုအလူသည်ဘဲ့ကြောင့်တင်သောအဖြစ်လူအားသောအမှုတန်ဖိုးကိုမမီတန်ဤခတရားတထောင်းနှံသူသောမူရှိကုန်သည်ရှိ၏ယောက်ျားတသိန်းတို့ဤခက်ကလေးသောအမှုတို့သည်ထိုသက်တဘောရှိသောတမုံစကားအလူဤအစိတ်တရားစိတ်၍ဒက်လိသောအဖိုးများကိုလည်းဘဲ့ကြောင့်မမီနိုင်ကုန်တန်ဤသို့ရောက်၏အသေးသောသူတို့သည်မတင်သောကံသုံးပါး၌ပြီးကုန်လျက်ထောင်းစုဒုက္ခသက်ပြည့်၎င်းသူသိခြင်း၏၎င်းမေဘုံဤဖဲ့အလူဒီမျက်ရည်ပြည့်သောမျက်နာရှိသူရှိ၏ဇန်နင်းတကားဖြစ်သောကြောင့်တင်သောအကြောင်းအဖြစ်မေလူအပ်သောလူဤတံတို့ကိုမမီနိုင်ဤသို့အတရားတထောင်းသံသူသောအမှုရှိကုန်သည်ရှိ၏ယောက်ျားတသိန်းတို့ဤဆက်ကလေးသောလူတို့သည်ထိုသက်သောရှိသောမျက်မုံဇကအလူဤစိတ်တရားစိတ်၏ဇစိတ်အဖို့များကိုလည်းမမီနိုင်ကုန်ဟုမိတ်တော်မူ၏သောဓာတုတု33သာဝတိမီတံဆရာကသူတော်ကောင်းတို့တရားကိုပြောဟော၍ညပြင်း၌ဖြစ်ကုန်သောများစွာကုန်သောညတတို့သည်အလုံးမြစ်တဲ့ဘက်သောအရှင်ကြီးကုန်သည်ဖြစ်၍ဤဥညာလုံးကြည့်သောသံကောင်းရာအချိန်၌ရေတဝံတကြောင်းလုံးကိုဖန်လင်းပြီလျက်ညတပြထံသို့ထင်ကား၍ညတော်များကိုမြေတေသာဖြစ်ကုန်ကုန်ပြီလျင်တကုသောနေရ၌ယတိပြီးသောမြတ်တရားသည်ညဇောပြန်ဤထံတော်ပါ၌ဤဥဒ္ဒံစကားကို
你也说就愿意先面如天地先是高贵意魂的木没接下降了高没理了木慢慢大降了高一得到降降你的那股那被理来高木我留记得高木也接受不得阴阳记得没如来意图不当就愿意说法的话转了大地那早不要一谈到吧那一路站得到我就不会主人以爱心被路边的心里刚不易心里找个年年面得了没路边的刚易最不得的年年面得诸位来得了快点我们也得不容易我想想想念人生都爱做的的快点我们也没被路用年年面得被路的那快点我们也没路爱得路用爱路的长年面耐心爱一步无端就愿意头发的发端的大地面子好了一看到了奶一无端的大夫也说就愿意天面如天地天人的高贵意面面面到面如外来到了快将外边有面如天地高义天人找他有你梦醒了面如天地高义面如天地的高是对天地的高主面一路收工一路的两个点面面面是工作人家所在的部族奥民工一爱监督的拥挤的事业面面面不多嘞爱在于被读案特将他人多读的但没人不安奈向他进行一路不断主义一说白的白端的大主面所下一看到不安奈一路的这个文明所谓主义一天面如天地现在高贵意年年年到被如人来到了快将我本是被如天地高义有你梦醒了面如天地高义现在到达第二的心亚的基本基督义亚基督老婆的第二基督啊面如天地的高义他今老婆的他家龙牙天亚的别记偶杀天亚基督老婆的第二基督啊阿路达那个被鲁意佛达达的什么名义正白唱的那个荣耀语那乃是的蒙内都盖要压以后不但经验意佛达达达达达达的念早不压意看到他乃以不但的那个名字经验意天没路见的心里高不意年年压到没路人来到了快将回转位没路见的高意有你梦见被如今地的高义第二的心亚的心灵基督义亚地的老狗的亚地亚基督啊没如今地的高义现在到达月前心灵义没如阿公的路地的高义现在心灵义没如今我们杀掉的希望的母爱义看到雷鸣来在旧爱的牛的都给度都爱度一大战老干来念到如何看待工作不过都要被你爱工作爱努力的念到就是工艺术不但主义义说白的白的念到的念到不要一谈到吧乃一无但是那个你说主义义爱心被你见你现在高不义两年念到被你爱耐到了快将我当日被你见你高义有几目前被你见你的高义这样的是亚德一人是独一亚地的那个亚地是独啊没路见地的抗议没见地的意没路爱到路地的抗议爱见地的大大不如每年在努力建议今天到达头独一那得了多难每年在努那也骂的抗议大地那得了多地独的吧这也是在努嘛小多叫那到不如那地下工那刚我们叫他的路路的康路希望公益我们刚不来人人都我们希望家公满意路的刚路的路的把路开眼所在路的小道教那刚不公的地公路不但主义意我把这把刚才大地面发挥啊没主义这个地刚才说的地你把这里路面发挥啊一直把这个小意没拿他阿龙的意思他的爱将本也阿信刚才出爱意后面那意思他过来拿家工作
ေကြည်မှုဖြင့်မင်းလူချင်းကိုများသောအပြားဖြင့်ရှင်းမအာဤရှင်းရတော်ကမင်းလူချင်းထက်နိဗ္ဗာန်တရားအစုတည်သာလျင်ဘုရားဖြင့်ရှင်းမအာရဤမှန်ဤရှင်းနိုင်၎င်းထထလုံးရှင်းနိုင်၎င်းပညာရှိသူတော်ကောင်းတို့သည်နိဗ္ဗာန်သို့ဒါလျင်ကာယကုန်ဤဟုမိန့်တော်မူ၏ဟေနာတန်တိတုတ်34အခါတော်နိုင်မြတ်စွာဘုရားသည်ဒါဝေတိသည်အနာတော်ရင်တည်းဟိယံဖြစ်သောဝေတဝင်ကြောင့်၌တည်င်းတုံနေတော်မူ၏ထိုကားသူတော်ကောင်းတရားကိုပြောဟော၍ယက်ပြည်နိုင်ပြည်ကုန်တော်များစွာကုန်တော်နာတတုတ်သည်ဝန်နစ်သက်သက်သောအစဉ်ဤကုန်သည်ရှိ၏ရှင်ဥယျံရုပ်ပြီးတော်တန်ကောင်းရန်စိမ့်၌ဝေတဝင်တကြောင်လုံးကိုထွန်းလင်းစေလျက်ရသာပြတံကိုသင်္ကာကုန်၏ရသာပြကိုဒီခေါ်ပြီးလျင်တခုသောနေရ၌ယက်ကြည့်ပြီးတော့နာတပြိုက်သူရသာပြ၏ထံတော်ပါ၌ဤကာတာကိုကြောက်၏လူတို့၌ရေကုန်သောကာမဂုဏ်တို့သည်မရှိကုန်ဤလောက၌ပြစ်တဲ့ဝေကာမဂုဏ်တို့သည်ရှိကုန်၏ဤကာမဂုဏ်တို့၌နှောင်ဖဲ့အပ်သောဤကာမဂုဏ်တို့၌အပြတ်အပြင်းမြင်မှုသောယောက်ျားသည်ဒီကြီးဒီရတေဘူမိကဝမဇဗံမလာယနိဗ္ဗာန်တို့မရောက်နိုင်ဘူးကြောက်၏ခန္ဓာငါးပါးဒီအလိုရှိမှုတဏ္ဍံသာကြောင့်ဖြစ်၏သိရမှုဒီဝေရှိမှုတဏ္ဍံသာကြောင့်ဖြစ်၏ဝေရှိမှုတဏ္ဍံသာကိုမေတောက်သဖြင့်ခန္ဓာငါးပါးကိုပြောင်းနိုင်၏ခန္ဓာငါးပါးကျင့်ကြောက်သဖြင့်သိရကျင့်ကြောက်ရ၏လောက၌အခြင်းအယုံတို့သည်ဆံကြကုန်၏ထောအယုံတို့သည်ကာမဂုဏ်မမီကိုကျန်စီတတ်နေမှုလင်ကပ်ပါနာကသည်ယောက်ျား၏ကာမဂုဏ်မီ၏လောက၌ဆံကြကုန်သောအယုံတို့သည်ဒီမြဲတိုင်းပြီးကုန်၏ဝိညာဉ်ရှိတို့သည်ထောအယုံတို့၌လူကြည့်မှုတဏ္ဍဆံတာကိုမဲထောက်ကုန်၏ရက်ထွက်မှုကိုတာကိုပဲဆွံရ၏ထောင်လာမှုမနာကိုပဲဆွံရ၏လုံးလုံးသောတန်ရဲ့ခြင်းကိုနောမြာယာဤဉာဏ်ရုံ၌ကံကြီးမှုမရှိသောကြောင့်ဉာဏ်ခြင်းမရှိသောထိုသူတို့စိညာတို့သည်မကြောက်ကုန်အခြင်းအနာပုဂ္ဂိုလ်သည်တတ်မဲ့သူဈာမသူခွေဝေသူဟုသောအမည်ပညာကိုပဲကြည့်ကြည့်ကိုယ်ပါသောထောင်ရမှုနာနာသူလည်းမကြောက်ဤဉာဏ်ရုံ၌တတ်မဲ့သူတဏှာကိုဖြတ်ကြည့်ထုံးပယ်မှုခံတာကိုဖြတ်ပြီးသောစိညာမရှိသောသမေပြင်းကျင်သောဆွေရနာပုဂ္ဂိုလ်ကိုကြာဖို့ကြည့်စုကုန်သောနတ်တို့ဒီ၎င်းလူတို့ဒီ၎င်းဤလောက၌ဖြစ်စေအခြားလောက၌ဖြစ်စေမြတ်ကြီးတို့၌ဖြစ်စေအလုံးစုံသောမြာတို့၌မတည်မမြင်ရကုန်မှုမိတော်မူ၏ဘုဒ္ဓကိလေသာမှလူတို့ပုဂ္ဂိုလ်ကိုနတ်တို့ဒီ၎င်းလူတို့ဒီ၎င်းဤလောက၌ဖြစ်စေသဗ္ဗလောက၌ဖြစ်စေအကဲရမတို့မြင်နိုင်ကြကုန်မူလူတို့တဲ့မြတ်တော်လူတို့ရဲ့ကြည်စီပါကိုကျင့်တော်မူတတ်သောထိုရနာပုဂ္ဂိုလ်ကိုခခြင်းနတ်လူတို့သည်ဒီခိုးကြကုန်၏ထိုနတ်လူတို့ကိုချီးမွမ်းအကုန်တော်ဟုအခြင်းမောဂရာဇာသည်မေ့လျှောက်၏မောဂရာဇာမူသောဗြဟ္မအခြင်းနတ်လူတို့သည်ထိုတို့ကိလေသာမှလွတ်မြောက်တော်မူသောထိုရနာပုဂ္ဂိုလ်ကိုဒီကောကုန်၏ထိုနတ်လူတို့ကိုလည်းချီးမွမ်းအပ်ကုန်၏။ယဟန်ထိုဒီကောကုန်သောနတ်လူတို့သည်လည်းသင်္ကာနိဗ္ဗာန်တရားကိုဒီကုန်၍မဝေခွဲနိုင်မှုဒီသည့်ကိစ္စကိုပင်စွန့်ရဲ့ဤကမှုတဏ္ဍာကိုမျိုးမြောက်သူတို့ဖြစ်ကုန်၏ဟုမြတ်စွာဘုရားဟောတော်မူ၏။မဟုတ်ကြနာပြင်းဤတို့35အခါတရ၌မြတ်စွာဘုရားသည်သာဝတိပြေနာတုံတပိတ်၏အကျံဖြစ်သောဝေတဝင်ကြောင့်၌တရင်ပုံနေတော်မူ၏ဘုရားကဲ့ရဲ့ရှင်ကြတာတဲ့ကြောင့်ဥဒ္ဒနာအနိရှိကုန်သောမြတ်စွာဘုရားနာထတို့သည်လောနစ်တကောရှင်ကြီးသည်ဖြစ်၍ရှင်ဝိယံလုံးပြီးသောတန်ကောင်ရာချိန်၌ဝေတဝင်တကြောင့်လုံးကိုထွန်းလင်းစေ၍မြတ်စွာဘုရားထံသို့ရှင်းကားပြီးလျင်ကောင်းကင်၌ရပ်တည်ကုန်၏ကောင်းမြင်နိုင်ရသည်ဖြစ်သောမြတ်တရားတည်းမြတ်စွာဘုရား၏ထံတော်ပါ၌ဤကတ္တကိုလျှောက်၏ဒီလီလမရှိသောယံဒီတပတ်တော်မရှိခြင်းသောအင်းအားဖြင့်ဖြစ်သောမိမိကိုယ်ဝ
ยาตัวสิเจตโตสิญาอาสิโมจาอีเสตตะยิสัตตะโตเมโมเสตตะโตเสยังยิโตไดนาบิโตจียูซวาลูอะโตสังโฆตุงดังจิติโคตะสิตุงดังอะติอีเนมุโลปิโลอิเสปิโลตะมุโกตะเจสุยาอิอะเจมุโกมะปิโลโทมะปิโลตะมุโกมะเจสุยามะปิโลเปเลยะเจสุตะโต ญาญญาชีโลดีดีกองอีโลยอกอีญาญญินดูญาญญาตอตอสีอีญาญญินญาญญาชีโลดีมะกองโกโกโยมใหญ่กงดีสีเมนิหูตออนาวะเผ่มาลุกกงอีอิยะจิงโกโยโสกาญญะจินละกองชีจากาญญะจินละกองเอสิงอไตเลวินยามะสะนังโกญาญญาชีโลดีโลกะเยจังโกดีกงอีอีโตมะปิโกปิสานุรากะยะโก ที่เยนอกาไนกัญญีมุตันนาโกโลมยกุงพี่ยอเนญญาชีโลดีทีนีตามะงีกุงอีหูไม่ดอมุยีเทวดาโนนาตาโลดียูไนตีกุงเยนัสสะพะยีจีกุงไนอุไคกุงเยนัสสะพะอีสะกะโกจอกกุงอีเฮ้เบยไม่ดีอะเลยอกทีวีดีอะเลยอกมะลีมาดีอะเลยอกอะพิดีอะกุงโนโตโกลั่วโมยีนูบายี အကျွန်ုပ်တို့ဒီမြတ်စွာဘုရားကိုခီရအိုင်ဟုအောက်မေ့မိသားကုန်၏အရှင်ဘုရားမြတ်စွာဘုရားသည်အကျွန်ုပ်တို့၏အဖြစ်ကိုအပြစ်အဆင်နာဂံဆောင်ဤပါရခြင်းကမိကံတော်မူပါဟုဆောက်ကြကုန်၏ဘုရားကမြတ်စွာဘုရားသည်ယုံတော်မူ၏ဘုရားနာတာတို့သည်အတိုင်းတည်းအလွန်ကဲ့ရဲ့လူကုန်သည်ဖြစ်၍ကောင်းမြတ်သောပြန်တဲ့ဂုဏ်ကြီးလျင်တရားတော်နာတာသည် ညာကြရည်ထံတော်ကနိုင်ဤကတဝေရောက်၏ယင်သူသည်မှန်ကန်ပြောကြကုန်သောလူတို့၏အဖြစ်ကိုအကယ်၍လက်မကန်သည်ဖြစ်အံအတွန်းနိုင်ဖြစ်သောမြတ်တော်သာရှိသည်ဖြစ်၏အဖြစ်ကိုအလေးပြု၏နေသောထိုသူသည်ဉာဏ်ကိုမိမိ၌သွတ်ထားသည်ဟုပြောဤမြင့်မှုသည်အကယ်၍မရှိသည်ဖြစ်အံဤနောက်ကနိုင်အဖြစ်ပြုမရှိရာယံတို့သည်လေ မင်းကြီးကောင်ရာဤလောကနဲ့အဖေကြောင့်မိမ္မာသူရှိရာအမိဟုမိတော်မူ၏အဖေသူဟာမြင့်မှုတို့ဒီမရှိကုန်တည်းအဖေသူဟာမြင့်မှခြင်းဒီမရှိတည်းအဖေသူဒီတို့ရဲ့ခြင်းတို့မရောက်တည်းအဖေသူဒီအခါကတိသတိနဲ့ပြည့်စုံသောပညာရှိမိတယ်လူကိုလျှောက်၏သတ္တအားလုံးတို့ကိုအခြင်းတနာတော်မူသောသောပြပယတုကဲ့သို့နာကျင်ကောင်းတော်မူသော ဖေမြတ်သာဗျာမြင့်မှုဒေဒီမရှိကုန်ဖေမြတ်သာဗျာမြမခြင်းဒီမရှိဖေမြတ်သာဗျာဒီမြင့်စွာဒေဒီတို့မရောက်ဖေမြတ်သာဗျာဒီသာလင်အခါကားသိသတိနှင့်ပြည့်စုံသောပညာရှိမိအပြင်းတူတူဝန်ခံကြကုန်သောဒီတို့၏အဖြစ်ကိုကဲ၍လက်မခံသူဖြစ်အံအတွန်း၌ဖြစ်သောမြတ်တော်သာရှိသူဖြစ်၏ အဘိကောအလို့ဒီဝိနေတော်ထိုသူသည်ဉာဏ်ကိုမိမိ၌သိသတ်သည်ဤဖေယံကိုငါမနစ်တဲ့မတောင့်တပြင်တို့ဤအဖြစ်ကိုနားလက်ခံဤဟုမိတော်မူဤ။၆လက်တော်တို့၃၆အခါတစ်ခါ၌ညဇာရတုတာဝေတုပြင်အနာတရိန်တထေဤဉာဏ်ဖြစ်တော်ဝင်ပြောင်း၌မတည်တုံနေတော်မူဤဖေဘဒုရောင်တရားကိုမြှောက်ဟော၍ ญาติในเจตอญาติกุณฑนาตาโตติอลนิเตเจตออสิงห์กุณฑีผู้นี้เยวยันลงติตอนั้นกองงานอสิงห์ในโหตวันตะจ้องลงโหท่องเล่นดีเลยญาติญาติท่านผู้ชินใจญาติญาติผู้ขอดีเลยตะคุตอนิยาในญาติกุณฑีตะคุตอนิยาในญาติผู้ตอนาตะเตยอกติญาติญาติท่านต่อบ้านในอีกาตาโกหยอกอี ယုံကြည်မှုတတ်တာသည်ယောက်ျားဤအပေါင်းအဖော်ရှိ၏မယုံကြည်မှုသည်အကယ်၍မတည်သည်ဖြစ်အံဖေသူမတည်သောကြောင့်ဉာဏ်ရည်လည်းကောင်းအကျော်ရောသည်လည်းကောင်းဖေသူအားရှိ၏ဖေသူသည်ခန္ဓာကိုယ်ကိုဆွံ့ရသောလက်ပြီးကိုလည်းလာရ၏ဟုပြော၏ဖေသာတမသောနာဒါသည်ယဇရာဤခန်းတော်သား၌ဤကားတာကိုပြော၏ မေဇွန်ရာဤထောင်ရမှုမာနကိုမေဇွန်ရာဤလုံးလုံးသောတန်ရာစဉ်ကိုလွန်မြောက်ရာဤ
能有来跟你们那些的像家伙那些的太多了都哪怕都跟你见到的没家要工会效益没工作今年的工作都对的没理由把马家伙阿斗工艺今年是的你要到二家伙上校的这都没没没理由把马家伙呢上校艺没理由把马家伙阿马特呀看那个那个那个帮帮我我阿妈对呀那一那一年的事那个我们现在的弟弟那年的那个我真的都要压一步那个我一看那么压都都在看他就那地一个家那个压把的他的那一年那边的那个的他比那个的那么多那一那样苗的龙龙样那几只的像当那苗三年的那天都没到目的这叫那个张云奇的那个他带学工部嘛那边那都比呢那个苗过来讲那当那过来讲不苗的那苗钱希望那要工艺说个那个话大不耐你懂得什么你无度啊你也讲你是一面咋面的那个人隔壁那位的马王朝内那样面的龙龙岩大军是公的现在那面三年的那天都没到目的这叫那个朝你去的要给他带水果的嘛那边嘛都对了那个边过来讲那边等他过来讲不要紧啊面阿姐因为那要公益马的地呢面咋面谈的现在有年少家有成了万来而弟弟高大的不起有些养母高流沙河江西说个特别嘛六五百的五百万阿片狂阿西的要家的贵多的国三的给度了高三多的国贵的给度了高一夜度都在家大人们都能别给苦于年少家一起来天下去不拉公益头脑特别嘛对的现在你要说你没多少一口皮这股多少年也比的人都找什么的现在你要一看到他那一看到我也是一心不要好的那那边嘛帮的的只有那要家的钱只需要我有事的心里吧一而且那个的呢给你打烟毒的好难的那那的我从来见啊一定要得联系我的他要把工艺的我所以说到不到什么的那家里一看到吧那一看到我我所以因为啊我要是为哪样的的秘密谁够毕竟这里超满刷就他工艺也他定的现在觉得我感觉听得更多人家是养狗的应该的都够听得到我家把工艺的就是一头脑都在什么的那个人一看到他那一看到我也是一怎么样那个人的刚才说嘛他的事情但他进了也让心情接到虽然他没得的哪个得的哪个地无的看漏用的对你那个人明的骨才比了人哪个得的哪个地无的这个人不是一那年多了你家公益路不属于头脑头脑什么的那家家一谈到了那一家家不属于心不要那家家不不会要属于一家都安慰不的那边弄都没有要公了单不看那不会送给你那地那一公了单会效益是那个你家都东西是阿珍的第一个天哪给阿爸的卡的拉奶也是阿爸的他的个机会大的我不被逼呀那个故事的奶那人都没得母意和他那个阿爸一起的要加钱提干你的事业那个阿爸啊人家都会的拿到的是公益新业公平成功相当公太公益没大家阿公没你留阿公的过来第一地为了那都比是公益那个家的不为了那都没你你的那地咱们人呢
为兄弟之言，你看到没有？河干面家里的，你的口罩的，如果多肉给你，你的奶奶，你的那个金元龙啊，警察里，那地方的人民，为兄弟之言，那延南当天，你要多一些钱我，你装没有？第二个，第二个第二个，第二个也。那你那批工作那大困难的地，那你得找到信息工的事业，因为人工比较难工人艰难，那都苦，你没对呀？那大哥是多领悟，同龄系列，伢子伢成都新加工业，伢子伢个是好工地的人，那不得你伢那也提供一，那不得你伢那也提供几个，那大都的。也在那一天的晚上，一路等着那个魔术机，心里难过的那的，心表面都耍的了，心表面弟弟也是长大的，心也公平谈公，人谈公才公平，没大爷阿公，没你刘阿公的，国内弟弟一波拿公的为哪对过？没你牛呗。那地当面人面前兄弟之言，你看到没以后，如言以意。说到第二段那大地，现在让你看到哪来？一路等着大哥，你说如言以意。心头难过的哪里？心里明明都耍的个，心里明明都第一是讲大的人，心也公平成功，天当公太公没大爷阿公，没你都阿公的。国内弟弟出到拉工作，我在那对我们女女喂，那地他们人民最重的事业，你看到没有？如愿以不恼，他拉到那大地，伢子俩一看到他那，一路等着那个没说不愿意，一路阳光在那里，阿扎尼是啥的啦？阿扎尼是毕业是讲他的人，事业公平成功。天南宫太公爷，没大爷阿公，没你刘阿公的，国内弟弟是个拉公的，我在那对我没你牛的，那地当面人呢，别兄弟事业，你看到没以后，一言一语，不恼，拉到那大地，伢子俩也谈到哪来，一路等着大哥，我说一言一语，心头想搞的那地。地上拿来欧德饭呢，总耍的个；地上拿来欧德饭呢，土地也是讲大了耶。新业工、平产工、建产工、拆工业，没大爷阿公，没你刘阿公的。国内弟弟，一包拉工的为了拿大工，没你牛的。那地咱们人民最兄弟事业，你看到没以后，不愿意，不恼，拉到那大地。伢子不愿意谈着哪来，一路谈着那个，我说不愿意。心头想过在哪里，晚上哪来人住下的啦？晚上哪来人住的也是讲大的人，深夜工平谈工，讲谈工，不工业，没大爷阿公，没你刘阿公的，国内弟弟是不拉工的，谁在哪的我？没你牛呗！那地当面人民最兄弟之言，你看到没以后，不愿意。头脑拉到那大地，伢子俩也看到他那，一路等着那个没说不愿意。心头难过的那地，眼睛耍的个，眼睛的也是讲他的人，深夜工平谈工，建谈工，拆工业，没大爷阿公，没你刘阿公的苦难弟弟。这帮老公都为了那对我，没你牛呗！那地当面人面，这种东西，你看到没以后，不愿意。说到拉到那大地，伢子俩一谈到哪来，一路等着那个没说不愿意。扛啥？哪面阿多？毕竟不够那高，今年咱们扛啥了多？谁够那高？是啊，哪个将来没有？我在将来陪那个阿周母亲，今年大伯父那一大米木都来没要，阿金都第一对怎么洗澡？新娘今年不得要家，新对面不得要家，阿家你不得要家，你老乱了，欧家半年不得要家，婚房乱了你不得要家，年纪都要家过。
lo yu a yi hu ma ti ya yi hudu a ma di yi yi ma dara me jang ji a ni hu yu ye yi yi di hada jang le yin na gong miyo do bi rin jang gu na gong do bu na do di yi anye de ya ba lo a jin gu mi ye jin gong de le he bu na do yi se di ki li ba ma kao za ma lo yu do da ba si gong do bu na do di Nibandi uda dada gandu na yago Tana afin Namu gunda Kwe nwa do yi Lea jindo jen Namwa jinsi gunda dube di Kaunda da jingo Ani daya balu Jingo da le Kwe dube yi se di Ki yi dama Kaunza malo Kwe dada si gunda Kwe dube di Nibandi uda dada gandu na yago Saka nai Kaunga lepa dua Yenge mudi nasi Tiji jen nasi da dua Nisa lira diago Li jindu nasi Kwa nai diao ti nidale Mene adubi Mene itia Tibu meka wei Daga gan nebando ma yau nai Kaunga jengo bewe Kaunga tiji da Seishi da Kaunga seishi da Kana sabi nungu nima Lepa da nai Diao ti nyewe Mami mali ado, kredu di dene idia, yeru magawe I, dada gaun ne bando, yau na ila ibu me gomu I. Ko, nadama, nende una di du do. Beze ko, adena di ibo piana keya vani, kareba anai, nyazari adi. Nida libi, nao do, nyata sambo do jaunai, nrindo ne gomu I. Hoga, minzo na nai, nami jido, hoga nata, nata midi, lorne da da da, zinji di zinji, niu yan lombi da, mankau yan ase nai, mao da lugu tolin zi, yaza liya tando, senka dine yin, moda da siko le dekuda niya nai, yadi di da, yaza liya yi tano ba nai, ika da lugu xiao yi, Hajono di, vizbo na na I, dami, kukana dami do na dami jiba I, kukana dami do tine di, weda li di, haondo na nirambu do, dada abante, nyada mu do nyazari ago, sikowa I, nyazafra, nirambu do, nizali vati ago, sida, siabu nyo nyada jiba I, nyabu kakondo zirago, Soda muda da miya zahya, haja da muya da, ninza li radiya, koo tobe nedi, koo da indi ya vayi, yinya medu huda miya dedi, niya ginza li radiya gu, keye sunja jagung di siye, nene jagung yi, kredu dedi, yanje lasa da, noliwa miye du, kaya gung yi, yaminza da nino balo, Siye gu kanga jaya gongi Ajin du de di la Siya de sa de adonai Nidra sien Ki nida abu ka de yeye jene Yeyon gongi Todu de di Luka na go wo songi Nabi jay Siya la dan wo slawi Tese Budi ya Mizo na di du do Yeye Ajin na di ibo jana de ya wadi Karala nai Nyaza biyadi, Seda nidi ma ondo nai, Nyata sangpa da jau nai, Dhindo nira mu I, Soga bezo na nai dami seda, Sula okana da na dami di, Lone dewe, Asenji di zige, Niu yan lonji da tango ya te nai, Maha ondo lungo tolen si, Nyaza biyatambo, Senga bine yin, Nyade za sikole dekuda niya na yadi bida, Nyaza liya yi tano ba nai, ika da dugu xiao yi, liya zi yao e sinji da, min tiong na nai dami, koga na dami da na dami di, Nyaza liya gu lagang, peya gu lagang, siko le di siye, ima o da du la ra yi, nene du du da, ika da dugu, hirso ba yi, Nyaza da tiong zin, ajuna do di to diya dugu, huyban lu ba yi, peya do di to du, Biban ado dada ziwa yi, ajin bia lao asumbo di, sengjin di a yi, to miya lao, ajin bido nego suba han, longlong da lao gao nai, ko lo sengjin, payan da se miya, ma gao mugo ma di ya, ladi da min zine, wei longlong da do di,
干的工作给送你这句话你们啥都新业国人民为然后教育你不要那种那把他一个人你